ဖေဖော်ဝါရီလရက်မှာမြန်မာနိုင်ငံတော်ဗဟိုဘဏ်ကနိုင်ငံခြားငွေဈေးပြိုင်လေလံနဲ့ဒေါ်လာ15သန်းထပ်မံရောင်းချခဲ့ရာ2022ခုနှစ်အတွင်းလက်ရှိအချိန်အထိ6ကြိမ်ခွဲပြီးဒေါ်လာသန်း80ရောင်းချထားပါတယ်။ဇန်နဝါရီ9ရက်မှာမြန်မာနိုင်ငံတော်ဗဟိုဘဏ်ကနိုင်ငံခြားငွေဈေးပြိုင်လေလံနဲ့ဒေါ်လာ15သန်းဇန်နဝါရီ12ရက်မှာဒေါ်လာ15သန်းဇန်နဝါရီ13ရက်မှာဒေါ်လာ10သန်းဇန်နဝါရီ14ရက်မှာဒေါ်လာ10သန်းနဲ့ဇန်နဝါရီ20ရက်မှာဒေါ်လာ15သန်းစုစုပေါင်းဇန်နဝါရီလမှာဒေါ်လာ65သန်းရောင်းချခဲ့ပါတယ်။ဖေဖော်ဝါရီလ4ရက်နေ့မှာဒေါ်လာ15သန်းထပ်မံရောင်းချခဲ့တာကြောင့်လက်ရှိအချိန်အထိဒေါ်လာသန်း80အထိရောင်းချထားပါတယ်။ဗဟိုဘဏ်ရဲ့နိုင်ငံခြားငွေဈေးပြိုင်လေလံနဲ့ဒေါ်လာရောင်းချခဲ့မှုအနေနဲ့2021ခုနှစ်ဖေဖော်ဝါရီလအတွင်းဒေါ်လာ 6.8 သန်းရောင်းချခဲ့ပြီးမတ်လအတွင်းမှာရောင်းချမှုမရှိခဲ့ပါဘူး။ဧပြီလအတွင်းဒေါ်လာ12သန်း၊မေလအတွင်းဒေါ်လာ24သန်း၊ဇွန်လမှာဒေါ်လာ12သန်း၊ဇွန်လမှာဒေါ်လာ39သန်း၊ဩဂုတ်လမှာ28သန်း၊စက်တဘာမှာ63သန်း၊အောက်တိုဘာမှာဒေါ်လာသန်း110၊နိုဝင်ဘာမှာဒေါ်လာ33သန်းနဲ့ဒီဇင်ဘာမှာ118သန်းစုစုပေါင်း2021ခုနှစ်အတွင်းဒေါ်လာ 443.8 သန်းရောင်းချခဲ့ပါတယ်။ကာလတို့အတွင်းနိုင်ငံခြားငွေလဲလှယ်နှုန်းအတက်အကျကြီးမားခြင်းကိုရောနှဲစေဖို့နဲ့နိုင်ငံခြားသုံးသီးသန့်အရန်ငွေဖြည့်တင်းဖို့ဗဟိုဘဏ်ကနိုင်ငံခြားငွေဈေးပြိုင်လေလံဖွင့်လှစ်ဆောင်ရွက်နေတာဖြစ်ပါတယ်။ဗဟိုဘဏ်ဈေးပြိုင်လေလံအတွက်စီးမျဉ်းညွှန်ကြားချက်တွေချမှတ်ထားပြီးအဆိုပါစီးမျဉ်းညွှန်ကြားချက်တွေနဲ့အညီနိုင်ငံခြားငွေဈေးပြိုင်လေလံမှာပါဝင်တဲ့နိုင်ငံခြားသုံးငွေများရောင်းဝယ်ဖောက်ကားတဲ့လုပ်ငန်းလိုင်စင်အိဒီယဘဏ်တွေဖြစ်တဲ့နိုင်ငံပိုင်ဘဏ်3ဘဏ်၊ပြည်ရင်းပုဂ္ဂလိကဘဏ်19ဘဏ်နဲ့နိုင်ငံခြားဘဏ်ဘဏ်ခွဲ13ဘဏ်တို့နဲ့နိုင်ငံခြားငွေဝယ်ခြင်းရောင်းခြင်းတို့ကိုဆောင်ရွက်နေပါတယ်။